So easy with HubSpot another episode ကနေပြန်ပြီးကြိုဆိုပါရစေဆိုတော့ဒီနေ့တော့ကျွန်တော် marketing manager တွေအတွက်ပေါ့နော်ကို campaign တွေ run တဲ့အခါမှာ campaign ရဲ့ report ကိုအလိုလျောက်ပေါ့လေတခါလေးထုတ်ပြီးမဲ့ HubSpot ရဲ့ဒီ campaign ဆိုတဲ့ feature လေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းတယ်ဆိုတော့ဒီ HubSpot ရဲ့ marketing hub ထဲမှာကျွန်တော်တို့ campaign ဆိုတဲ့ tab လေးရှိပါတယ်ဆိုတော့ဒါလေးကဘယ်နေရာတွေမှာအသုံးဝင်လဲဆိုတော့ကျွန်တော်တို့ campaign တစ်ခုခုကို run နေပေါ့နော် run နေဆိုရင်ကျွန်တော်တို့ campaign run မယ်ဆိုမှတော့Facebook post လောက်နေတော့မပြီးသွားဘူးเนาะကျွန်တော်တို့ Facebook ရှိမယ်ကျွန်တော်တို့ LinkedIn ရှိမယ်ပြီးကျွန်တော်တို့ Google Search Ads တွေ run ရှိရယ်ပြီးကျွန်တော်တို့ website မှာ landing page တွေလုပ်တာရှိရယ်ပြီးကျွန်တော်တို့ form ဖြည့်တဲ့ automation တွေကျွန်တော်တို့လုပ်တာရှိရယ်ပေါ့နော်ဆိုတော့ campaign တစ်ခု run ပြီဆိုကျွန်တော်တို့အောက်မှာပါတဲ့ access တွေအများကြီးပဲပေါ့လေဆိုတော့ဒီ access တွေအားလုံးပုံမှန်ဆိုရင်တော့ကျွန်တော်တို့တနေရာစီထားပြီး run တာပေါ့နော်တနေရာစီထားပြီး run တဲ့အတွက်ဘာပြန်လုပ်ရလဲဆိုတော့ campaign ပြီးသွားရင် marketing manager ရဲ့အလုပ်ကသို့မဟုတ်လေကိုယ့်ရဲ့ team ရဲ့အလုပ်ကအဲ့ဒီပြန်ကျဲနေတဲ့ data အားလုံးပြန်စုပြီးကျွန်တော်တို့ manual report ပြန်လုပ်ပေါ့လေဆိုတော့အဲ့ညမှာကျွန်တော်တို့ဘာတွေပါအခက်အခဲရှိလာလဲဆိုတော့ attribution လုပ်ရတဲ့အပိုင်းတွေပါနည်းနည်းလေးခက်ခဲရှိလာရပေါ့နော်ဆိုတော့ဒီ HubSpot ရဲ့ကျွန်တော်တို့ campaign feature နဲ့ဆိုရင်တော့အဲ့ဒီပြဿနာတွေကင်းဝေးသွားတယ်ပြီးအဲ့လိုမျိုး campaign ပြီးတော့မှcampaign report ကိုထုတ်ရတဲ့ဒုက္ခလည်းကင်းဝေးသွားတယ်ပေါ့နော်ပြီးတော့သူကကြတော့ဒီ live ဖြစ်နေတဲ့အတွက် campaign စ run တွေကတရက်ကြာ2ရက်ကြာလုံးဝ real time data ကိုမြင်နေရမှာဖြစ်တဲ့အတွက် campaign ရဲ့ performance ကိုလည်းကိုကအနည်းကပိုပြီးကြည့်ကြက်လို့ရတယ်เนาะဆိုတော့ကိုယ့်အတွက်campaign result မကောင်းနေဘူးဆိုလည်းချက်ချင်းဘယ်ဟာတွေကိုပြင်ရမလဲဆိုတော့ insight ကိုရနိုင်ပါတယ်ဆိုတော့ပြောရတဲ့ရက်ပြီးတော့ campaign feature လေးတွေချက်ကျွန်တော်ပြပေးမယ်ပေါ့နော်ဆိုတော့ဒီ campaign ထဲမှာကျွန်တော်နောက်ကိုပြန်ထွက်လိုက်မယ်ဆိုရင် campaign အောက်မှာတော့ campaign တွေအများကြီးရှိတာပေါ့လေအဲ့ဒီကမှကျွန်တော်တို့ campaign တစ်ခုရဲ့ဟာကိုကျွန်တော်ပြပေးမယ်ပေါ့နော်ဆိုတော့ဒီမှာဆိုရင် campaign ရဲ့ owner ဘာလို့လဲပြီးရင်ကျွန်တော် campaign target ကဘာလဲကျွန်တော် audience ကဘာတွေလဲပြီးရင် budget ဘယ်လောက်ရှိလဲ spending ဘယ်လောက်ရှိသွားပြီလဲ static and data အစရှိရတယ်ကျွန်တော်ထည့်လို့ရတယ်ပေါ့လေဆိုတော့အောက်မှာဆိုရင်ကျွန်တော်ဒီ performance ရဲ့ attribution ရဲ့ assets ရဲ့ tag ဆိုပြီးတော့ရှိရပေါ့နော်ဆိုတော့အဓိကတော့ performance ကတော့ရှင်းပါတယ်ကျွန်တော်တို့ reporting ပြပေးတာပေါ့လေဆိုတော့ဒီမှာအားသာချက်ကတော့ platform အားလုံးကကိုကပေါ့နော် omni channel run နဲ့ platform အားလုံးကထွက်လာတဲ့ data ကိုသူကဒီတနေရာထဲမှာပြန်စုပေးထားတယ်ဆိုတော့ဒီ campaign တစ်ခုလုံးကနေကျွန်တော်တို့ website section ဘယ်လောက်ရလဲပြီးကျွန်တော်တို့ဒီ campaign ထဲမှာကျွန်တော်တို့campaign ကနေပြောနော် contact ပေါ့ဒီကတော့ customer data အသစ်ဘယ်နှခုရလဲပြီး influence contact ဆိုတာတော့ကို database ထဲမှာ customer ရရှိပြီသားဥပမာဆိုပါစို့ကိုစီမှာ CRM ထဲမှာ customer data ရှိပြီသားအဲ့ဒီ customer တွေကဒီ campaign နဲ့engage ဖြစ်သွားလားပေါ့နော်ဒီ campaign ရဲ့ influence ကိုခံရလားဆိုတဲ့ဟာကိုပြတာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ဒီ for ကိုနှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော် customer data တစ်ခါလေးထွက်လာတယ်လို့ကျွန်တော်ဒီဘက်ကကျွန်တော်တို့ influence ကိုနှိပ်ကြည့်လိုက်မယ်ဆိုလဲတခါလေးကို influence လုပ်ထားတဲ့လူတွေရဲ့ဥစားတစ်ခါလေးထွက်တယ်ပေါ့နော်ပြီးရင် asset type ပဲလို့ asset type တွေက influence ဖြစ်သွားတာလဲပြီးရင် asset name တွေကျွန်တော်တို့မြင်ရတယ်ပြီးရင်တော့ကျွန်တော်တို့ဒီသူတို့ရဲ့ unique primary ပေါ့နော်object coordinates တွေကျွန်တော်မြင်ရတယ်ပေါ့ဆိုတော့ဒါကတော့ကျွန်တော် influence contact ပေါ့လေဆိုတော့marketing team ကအမြဲတမ်း customer အသစ်ရှာပေးနေတာမဟုတ်ဘဲနဲ့ကိုယ့်စီမှာရှိပြီးသားcustomer data ပေါ့နော်အဓိက customer ဆိုတဲ့ prospect data တွေကိုပြန်ပြီးတော့နားချလုပ်တယ်ဆိုရင်လည်းဒါဒီ campaign ကအောင်မြင်တယ်လို့ကျွန်တော်ယူဆလို့ရတယ်ပေါ့နော်နောက်တစ်ခုကတော့ close deal ပေါ့ close deal ကတော့ဒါကိုရောင်းလိုက်ရတဲ့ deals တွေပေါ့နော်ဒီ campaign နဲ့ဆက်ပြီးတော့မှရောင်းလိုက်ရတဲ့ deals ကိုပြရတယ်ဒီနောက်က influence revenue ဒါကသိအရေးကြီးတယ်ပေါ့နော်ဆိုတော့ပုံမှန်ဆိုရင် sales team က credit ရတယ်ပေါ့နော်ဥပမာ300ကိုရောင်းရတယ်ဒါ sales manager ဘယ်သူကရောင်းလိုက်ပါတယ်သို့မဟုတ်လဲ sales executive ဘယ်သူကရောင်းလိုက်ပါတယ်ဖြစ်ပါတယ်ပေါ့နော်ဒါပေမဲ့အဲ့ဒီရောင်းတဲ့ amount တွေအတွက် marketing team ရဲ့အားထုတ်မှုနဲ့ marketing team ကဘယ်လောက် influence လုပ်ပေးလိုက်တယ်ဆိုတဲ့ဟာတော့မြင်ရဖို့ခဲရင်ねဆိုတော့ဒီနေရာမှာတော့ကျွန်တော်တို့ကဒီ influence revenue မြင်ရတယ်ပေါ့နော်ဒါကတော့ win သွားတဲ့ deals နဲ့ကျွန်တော်တို့သူရှိရဲ့ interaction မှာမူတည်ပြီးတော့ HubSpot ကအလိုလျောက်ပြန်ပြီးတွက်ပေးတဲ့ဥစ္စာပေါ့လေဆိုတော့ကျွန်တော်တို့ဒီမှာဆိုရင်တော့ဘယ်ရက်တွေမှာကျွန်တော်တို့customer တွေက contact တွေဖြည့်ရဲဆိုတာမြင်ရမယ်ပြီး email ပေါ့လေအဓိကတော့ကျွန်တော်တို့ဒီမှာemail ဆိုရင်ကျွန်တော်ဒီမှာ14ဆောင်ပို့တယ်ဆိုတော့ကျွန်တော်တို့လူ800ကျော်ပို့တယ်200ကျော်လောက်ဖွင့်တယ် click 56ခုရတယ်ပေါ့နော်ထုံနည်း၎င်းပဲ form ပေါ့လေဒီ campaign မှာကျွန်တော်တို့ form နေပါတာပါတယ်ဆိုတော့အဲ့ဒီ form နေမှာလည်း view ဘယ်လောက်ရှိတယ် form ကိုကြည့်သွားဘယ်လောက်ရှိတယ် submission ဘယ်လောက်ရှိတယ်ဒါဆိုရင် marketing manager အနေနဲ့ conversion rate ပါတခါလေကျွန်တော်တို့တွက်ထုတ်လို့ရတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ landing page ကဘယ်နှခုရှိလဲပြီးရင်ကျွန်တော်တို့ဒီ social post ပေါ့လေ social post ဘယ်နှခုတင်လဲဒီမှာ18 post တင်တယ်ပေါ့နော်18 post တင်တဲ့အခါမှာဘယ် platform တွေကနေ click ဘယ်လောက်ရတယ်ပေါ့လေအစရှိရမြင်ရတယ်ပြီးရင် traffic ပေါ့ traffic ကတော့ဒါရှင်းပါတယ်ကျွန်တော်တို့ website ရဲ့ကို traffic ဘယ်လောက်ကျွန်တော်တို့ရသွားလဲပေါ့လေပြီးရင်တော့ customer first touch contact ဘယ်နှခုရတယ်ကျွန်တော်တို့ပြတယ်ဆိုတော့ဒီ dashboard ကိုကြည့်လိုက်ခြင်းအပြင်ပုံမှန်ဆိုတော့ကျွန်တော်တို့ကဒီတစ်ခုချင်းကိုပြန်ပြီးဆက်ထုတ်ရတာပေါ့နော်အခုတော့အဲ့ဒါတွေမလိုတော့ဘူးမလိုတော့ဘဲနဲ့ကျွန်တော်တို့အဓိက conversion rate လောက်ပဲပြန်တွက်ပါဘူးဒါကလည်း
manual မတက်ချင်ဘူးဆိုရင်ကျွန်တော်တို့ HubSpot တွေက report တွေမှာ dashboard ထဲမှာကိုလိုချင်တဲ့KPI တွေကျွန်တော်တို့ဒီdata point တွေကိုပြန်စုပြီးတော့မှ report ပြန်ဆောက်လို့ရတယ်အဲ့လိုသာ report ဆောက်ထားလိုက်ရင်ကိုဘာမှကြည့်တာမလို့တော့ပေါ့နော်ဒါပေမဲ့ဒီနေ့တော့ကျွန်တော်အဲ့ဒါမပြဘူးအရင်များတော့မှဆိုလို့ပေါ့နော်ဆိုတော့ဒီကတော့အဓိကကျွန်တော်တို့ campaign feature ပေါ့လေအနောက်မှာကျွန်တော်တို့ asset ရှိရယ် tag ရှိရယ်ပေါ့နော်ဆိုတော့ attribution ဆိုလဲကျွန်တော်တို့ကပုံမှန်ဆိုရင် attribution ကplatform ကပေးတဲ့ဟာပဲရတာပေါ့နော်အခုကကျတော့သူက platform plus ကျွန်တော်တို့ဒီဘက်က CRM ကပေးတဲ့ attribution data ရောပြီးရင်ကျွန်တော်တို့ HubSpot ကျတော့သူကmarketing tracking လုပ်တဲ့technique တွေအများကြီးရှိတယ်ပေါ့နော်ဆိုတော့ဒီ attribution model ကိုရောနောက်ပြီးကျွန်တော် attribution ပုံစံကိုရောကိုကြည့်ချင်တာနဲ့ပြန်ဆွဲထုတ်ကြည့်လို့ရပြီးတော့မှ campaign တစ်ခုလုံးထပ်လာတဲ့ attribution ကြည့်လို့ရပါတော့ဒါပေမဲ့ဒီမှာတော့ကျွန်တော်တို့က content create ရဲ့ attribution ပေါ့နော် customer ရဲ့ data point ရဲ့ attribution ပဲကျွန်တော်တို့ကြည့်လို့ရမယ်တကယ်ကျွန်တော်တို့ဒီနဲ့ပတ်သက်တဲ့ attribution တွေ revenue နဲ့ပတ်သက်တဲ့ attribution တွေဆိုရင်တော့ကျွန်တော်တို့ enterprise level မြင့်မှပဲရမယ်ပေါ့နော်ဆိုတော့ဒီမှာတော့ assets တွေကျွန်တော်တို့ပြန်ကြည့်လို့ရတယ်ဘယ် assets တွေကနေကျွန်တော်တို့ကျွန်တော်တို့ attribution တွေရနေလဲပြီးရင်ဘယ် channel ရလဲပြီးရင်ဘယ်လိုမျိုး interaction type တွေရှိနေလဲပေါ့နော်အစရှိရတယ်ကျွန်တော်ပြန်ကြည့်လို့ရတယ်ဆိုတော့ဒါ attribution ကိုစိတ်ဝင်စားရဲဆိုတော့အေးအေးဆေးဆေးကျွန်တော်ပြန်ကြည့်လို့ရတယ်လို့ assets ပေါ့နော် assets ကတော့ကို campaign တစ်ခုလုံးမှာသုံးထား assets တွေကိုပြန်ပြီး review လုပ်လို့ရတယ်ဘယ် asset တွေကတော့ကျွန်တော်တို့ဘာဖြစ်လဲပေါ့လေအဲ့ဒါကိုကျွန်တော်ပြန်ကြည့်လို့ရတယ်ဒါပေမဲ့ campaign ပြီးသွားရင်တော့များသောအားဖြင့် asset တွေပြန်ကြည့်ရတော့နည်းတယ်ပေါ့နော်ဟို performance ပဲကြည့်ရများပါတယ်ပြီး tax ကတော့ကျွန်တော်တို့ဒီ campaign တွေတကယ်လို့ ongoing ဖြစ်နေရဒီ campaign နဲ့ပတ်သက်ပြီးကို team member တွေကို assign ချခြင်းလဲဆိုရင်ကျွန်တော်တို့ကဒီမှာဥပမာထားပါတော့social post 1ပေါ့လေအဲဆိုရင် social post 1ကိုကျွန်တော်တို့ဒါဒီဘာဖြစ်မလဲပေါ့နော် type ကျွန်တော်ပြန်ရွေးလို့ရတယ်ပြီးရင်ကျွန်တော် campaign ကဘယ် campaign လဲပြီးဘယ်သူလုံးမှာလဲပေါ့နော်ဘယ်သူလုံးမှာလဲဆိုရင်ပေါ့ပြီးကျွန်တော် due date ကပဲနေလဲ due time ပဲနေလဲပြီးရင် note ဒီမှာပေးလို့ရဆိုတော့ကိုက marketing manager တယောက်ဆိုကို team ကိုက tax တွေ assign ချတဲ့အခါအခြားဟို Trello တို့အခြား project management tools တွေမလုပ်တော့ဘဲနဲ့ဒီ campaign အောက်မှာပဲ tax ကို assign လာချခြင်းအပြင်ကိုယ့်ရဲ့ team ကလည်းဒီ tax ကိုပြီးသွားတဲ့အခါမှာသူတို့ကသူစီမှာလည်း note တက်မယ်နော်ပြီးရင်တော့ဒီ task ကိုပြီးသွားတဲ့အခါမှာဒီမှာအမှန်ချစ်လိုက်တယ်ဆိုရင်ဒါဒီ task ကပြီးသွားပြီဆိုတော့အတိတ်ပဲရတယ်ဆိုတော့ဟို campaign တစ်ခုလုံးအတွက်ရှိတဲ့ task တွေကိုကျွန်တော်ဒီမှာပဲလာပြီး manage လုပ်လို့ရတယ်အခြားတနေရာသွားကြမလို့တော့ဘူးเนาะဆိုတော့ဒါကတော့ HubSpot ရဲ့ကျွန်တော်တို့ campaign ဆိုတဲ့ဟို feature လေးကိုကျွန်တော်ပြပေးတာပါဆိုတော့ run နဲ့ access တွေကထပ်တိုးလာတယ်ပေါ့လေဘယ်လိုထည့်မလဲဆိုဒီမှာ add access ကိုကျွန်တော်တစ်ချက်နှိပ်ပြီးတော့ကိုထည့်ခြင်းနဲ့ access တွေအကုန်လုံးကိုဒီမှာပြန်ပြီးတော့ရွေးလို့ရတယ်ပေါ့နော် access တွေကလည်းအများကြီးရှိတယ်ပေါ့လေဆိုတော့ကျွန်တော်အခုပြပေးခဲ့တာတော့ campaign feature ဖြစ်ပါတယ်ဆိုတော့ okay ကိုနော် campaign တွေရော comparison လုပ်လို့ရလားပေါ့ campaign တစ်ခုချင်းစီပဲ performance မကြည့်ချင်ဘူးဆိုရင်လည်းကျွန်တော်တို့ဒီမှာ compare campaign ဆိုတာလေးကိုတစ်ချက်နှိပ်ပြီးတော့ကို comparison လုပ်ချင်တဲ့ campaign တွေရွေးလို့ရတယ်ပေါ့လေကျွန်တော်ဒီမှာတော့CRM campaign နဲ့ကျွန်တော် brave newsletter ကိုကျွန်တော်ဟိုလောက်လိုက်မယ်ပေါ့နော်ရှင်းကြည့်လိုက်မယ်ပေါ့လေ okayဆိုတော့ဒါဆိုရင်ကျွန်တော် campaign နဲ့ပတ်သက်တဲ့ overall performance တွေတခါလေးထွက်လာပြီပေါ့နော်ဘယ် campaign မှာ session ဘယ်လောက်ရှိတယ် contact ဘယ်လောက်ရလဲ influence ကဘယ်လောက်ရှိလဲဒီဘယ်လောက် close လဲအစရှိဖြင့်ဟိုကိုကြည့်ကျင်တဲ့ data အားလုံးကိုဒီမှာ point တွေပြန်ပြီးတော့ဟိုဆွဲထုတ်ပြီးကြည့်လို့ရပါဘောနော်ဆိုတော့ campaign တွေနှစ်ခုတွေမဟုတ်ဘူး3ခု4ခု5ခုဟို campaign 5ခုလောက်ထိကျွန်တော်တို့ကဟို comparison လုပ်လို့ရတယ်ဆိုတော့ data နဲ့ပတ်သက်ပြီးတော့ပေါ့နော်ကိုတနေရာဒီ manually အကုန်လိုက်လုပ်ဆရာမလိုတော့ဘဲဒီမှာ automation နဲ့ကျွန်တော်ပြန်ပြီးတွားလို့ရတဲ့အတွက်ဒီ HubSpot ရဲ့ campaign feature လေးကိုအစမ်းသုံးကြည့်စေချင်ပါတယ်ပြီးရင်တကယ်လို့ဒီ HubSpot CRM ကိုယ့်ရဲ့ organization အတွက်အသုံးပြုဖို့တော့ပေါ့နော်ဒီ implementation service တွေလိုရဲဆိုရင်လည်းကျွန်တော်တို့ B360 ကိုချိန်မြင့်ဆက်သွယ်လို့ရပါတယ်ကျွန်တော်တို့ ਨੇ project တွဲလုပ်မှာမဟုတ်ပါဘူးပေါ့နော်ကျွန်တော်တို့လက်ရှိမြန်မာနိုင်ငံမှာတော့ဟိုအမြင့်ဆုံးကျွန်တော်တို့ solution partner အနေနဲ့ဝန်ဆောင်မှုပေးနေရဖြစ်တဲ့အတွက် HubSpot နဲ့ပတ်သက်ရင်ဘာပဲဖြစ်ဖြစ်ကျွန်တော်တို့လှမ်းပြီးတော့ reach out လုပ်လို့ရပါတယ်ကျွန်တော်တို့တင်ကအမြဲတမ်းဟို HubSpot နဲ့ပတ်သက်ပြီးပြောပြဖို့အတွက်ကျွန်တော်တို့ကြိုးစားပါတယ်